တဲ့နယ်လေးမှာကျွန်တော်တို့ဘာတွေကျွန်တော်ပြောသွားမလဲဘာတွေမျှဝေသွားမလဲဆိုတော့နံပါတ်1အနေနဲ့ကတော့ကျွန်တော်ရဲ့အခြေခံလို့ခေါ်တဲ့ personal development မိမိကိုမိမိတိုးတက်အောင်မြောင်ပျော်ရွှင်အောင်စိတ်ချမ်းသာအောင်ဘာတွေလုပ်လို့ရမလဲပေါ့အဲ့ဒီမှာကျွန်တော်ပထမအဦးဆုံး foundation လေးကိုကျွန်တော်ပြောချင်ပါတယ်အဲ့ဒါဘာလို့ခေါ်လဲဆိုတော့ the D လို့ခေါ်ပါတယ်ဟုတ်ပါတယ် the D လို့ခေါ်တဲ့အတိတ်တစ်ခုဝင်လာခြင်းဒီပထမအဦးဆုံးခြေလှမ်းမှာပဲပြောင်းလဲမှုအတွက်အင်္ဂလိပ်ပြောမယ်ဆိုရင် awareness is the first step to change အတိလေးတစ်ခုဝင်လာတယ်အော်ငါဒေါသ20ပါလားခေတ္တဆိုတာပြောင်းလဲမှုဖြစ်လိမ့်မယ်အော်ငါလုပ်ငန်းငွေမှာငါဥဆောင်တာလေးနည်းနည်းလိုနေပါလားဒါဆိုပြောင်းလဲမှုတစ်ခုဖြစ်လိမ့်မယ်အော်ငါအိမ်မှာရှိတဲ့လူတွေနဲ့ဆက်ဆံတဲ့ပုံစံလေးပြောင်းဖို့လိုနေပါလားဒါဆိုပြောင်းလဲမှုတစ်ခုဖြစ်ဖို့ရတဲ့ပထမခြေလှမ်းဖြစ်လိမ့်မယ်အဲ့တော့ဘယ်လိုပဲဖြစ်ဖြစ်အောင်မြင်မှုလို့ခေါ်တဲ့အရာတွေအားလုံးဒီပျော်ရွှင်မှုလို့ခေါ်တဲ့အရာတွေအားလုံးဒီကျွန်တော်ရဲ့ရှေ့မှာလူတွေလုပ်ခဲ့ပြီးသားလေအဲ့တော့ခြေရည်ကြံခဲ့ပါတယ် success leaves clues တကောပါတယ်အဲ့တော့ခြေရည်ကြံခဲ့အဲ့ခြေရည်ကိုကျွန်တော်လိုက်ပြီးတော့မှနောက်ရောက်ခံလိုက်သွားမယ်ဆိုလို့ရှင်အဲ့လူအတိုင်းပဲကျွန်တော်တို့အောင်မြင်မှုဆိုတာကိုကျွန်တော်ရပါလိမ့်မယ်အဲ့တော့ပထမအဆုံးအရေးကြီးကတော့ personal development လို့ခေါ်တဲ့ကိုယ့်ကိုယ်တိုးတက်အောင်ကျွန်တော်လုပ်ရပါတယ်ကိုယ့်ကိုယ်ကိုယ်တိုးတက်အောင်လုပ်တဲ့နေရာမှာ simple step လေးနဲ့ကျွန်တော်ပြောချင်ပါတယ် number 1မိမိရဲ့ပြောစကားကိုမိမိနားထောင်ပါဆိုတော့ကိုကနေပြောမနေ့အဆုံးအရေးကိုခေါ်လိုက်ထားမယ် okay top ကိုခွန်နိုင်ထားမယ်ဆိုရင်တရက်မထနိုင်ငယ်ဘူးဆိုရင်ဘာဆက်လုပ်မလဲအဲ့ဥမာကျွန်တော်ဒါလေးဥမာလေးတစ်ခုပေးခြင်းတယ်ဥမာဒီဗီဒီယိုကြည့်နေတဲ့မိတ်ဆွေကလူတယောက်နဲ့ချိန်ထားရဆိုပါစို့အဲ့လူတယောက်နဲ့ချိန်ထားရဆိုလို့ရှိရင်အဲ့လူတယောက်နဲ့ချိန်တဲ့နေရာကိုသွားတဲ့အခါမှာဥမာညနေကျွန်တော်တို့6နာရီချိန်ထားရဆိုပါစို့ရုံအစင်းမှာအဲ့6နာရီချိန်ထားတဲ့အချိန်မှာအချိန်မမှန်သွားမလားဒါမှမဟုတ်လို့ရှိရင်အချိန်နောက်ကျမှသွားလေးရှိသလားတမဆိုးပြီးသွားလေးရှိသလားအဲ့ဒါလို့ကျွန်တော်ကွန်မန့်မှာတစ်ချက်လောက်ရေးပေးပါအချိန်မှန်သွားလေးရှိသလားနောက်ကျမှသွားလေးရှိသလားဒါမှမဟုတ်ရှင်ဆိုးပြီးသွားလေးရှိသလားတစ်ချက်လောက်ကွန်မန့်လေးမှာတစ်ချက်လောက်ရေးပေးပါတခြားဒီ live ဒီ online သင်တန်းမှာ join ထားတဲ့မိတ်ဆွေအားလုံးလည်းသိအောင်လုပ်အဲ့တော့ဥမာနောက်ကျမှသွားလေးရှိရဆိုလို့ရှင်အချိန်ဆိုးသွားတယ်ဆိုပြဿနာမရှိအချိန်မှန်တယ်ဆိုလို့ရှင်ပြဿနာမရှိဒီလူတွေဒီသူစကားသူတည်တဲ့လူတွေဒီနေရာမှာပြောမယ်ဆိုလူတော့အနေစုပဲရှိအဲ့တော့နောက်ဆုံးတစ်ခုကလည်းပါလဲဆိုတော့နောက်ကြရင်မကြခံတာဥမာရန်ကုန်မှာနေရဲ့မိတ်ဆွေတွေဆိုလို့ချင်းပို့ပြီးတော့မှရှိလိမ့်မယ်ပါလဲဆိုတော့အော်ကားပိတ်လို့မျောမှန်းထားတဲ့အရာတွေရှိလို့ဆိုပြီးသူတို့ဖြစ်လိမ့်ဟုတ်ပြီအဲ့ဒါဆိုလို့ရှိရင်ကျွန်တော်ထပ်မေးချင်တဲ့မေးခွန်းကပါလဲဆိုတော့အဲ့ဒီနောက်ကျသွားတယ်ဆိုရင်အဲ့ဒီလူကိုဖုန်းဆက်ပြီးတော့လည်းကောင်းဒါမှမဟုတ်လို့ချင်း message ပို့ပြီးတော့လည်းကောင်းဒါမှ voice message ပေါ့လေအခုခင်မှာကျွန်တော် technology အရင်ကောင်းနေတကယ်ချင်းငါတော့နောက်ကျမယ်ဆိုတာကိုပြောလို့ရှိသလားပြောလို့ရှိရင် very good congratulation ပြောလို့မရှိဘူးနဲ့ကျွန်တော်ဒီနေ့မှာ awareness လို့ခေါ်တဲ့အသိလေးတစ်ခုကျွန်တော်ဝင်စေချင်ပါတယ်အဲ့ဒါပါလဲဆိုတော့မိမိနောက်ကျမယ်ဆိုရင်နောက်ကျမယ်ဆိုတော့ပြောတဲ့အချင်းလေးကျွန်တော်ရှိဖို့လိုပါတယ်ဟုတ်ပြီအဲ့ဒါဆိုကျွန်တော်ခုနပြောတဲ့အကြောင်းအလေးနဲ့ကျွန်တော်ပြန်ချိန်ပါမယ်မနေ့ခွန်နိုင်ထမယ်လို့ပြောတယ်မထမိဘူးဆိုရင်ကျွန်တော်ဘာလုပ်ရလဲသူ့ကိုပြန်လဲပြီးတော့ဂရီတစ်ခုထပ်ပေးရပါလိမ့်ကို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 ရဲ့စိတ်လေးပဲကိုပြန်ပြောမယ် okay ဒီနေ့တော့ငါမထဖြစ်ဘူးနောက်နေ့ကျရင်တော့ငါစောစောထမယ်အဆင်ပြေလားမသိဘူးဒါလေးကျွန်တော်ပြန်ပြောပေးရပါလိမ့်မယ်။ဒါဆိုလို့ရှင်မိမိရဲ့စကားကိုမိမိ TV ဆိုလို့ရှင်ကျွန်တော်ရဲ့ personal development မှာ foundation ဖြစ်ပါတယ်။အခြေခံအကြဆုံး video တစ်ခုဖြစ်ပါတယ်။အဲ့တော့ကျွန်တော်ကတော့ဒီမှာဒီ video ကြည့်နေတဲ့မိတ်ဆွေအားလုံး personal development ကိုခေါ်တဲ့ကိုယ့်ကိုယ်ကိုတိုးတက်အောင်လုပ်ရင်းနဲ့ဘယ်ရောက်ဆောင်မလဲဆိုတော့ကိုယ့်စကားကိုတည်ခြင်းဆိုတာနေဆိုင်ရနေပြုံးမှာအောင်မြင်ပျော်ရွှင်တဲ့နေ့ရက်တွေကိုပိုင်ဆိုင်နိုင်ပါစေလို့ဆုမွန်ကောင်းတောင်းလိုက်ပါတယ်။အမြဲတမ်းပြုံးတယ်